မြမကံမီယာသိပ်ပါဝိဇ္ဇာအတော်လောကီပညာရတယ်မှာကမုံးဟာတနောင်းတနေရာကနေပါဝင်ပါတယ်ကမုံးတွေမှာသိပ်ပြီးမျိုးရှိတယ်တချို့ကပရောဂကုစီးတော်ကြီးတွေဖော်ရမှာတုံးတယ်တချို့ကတော့ကာယသိပ်ပြီးပညာသိပ်ပြီးအစရှိတဲ့ပြမျိုးတုံးတာပေါ့ဗျာကမုံမျိုးပေါ့များစွာရှိပါတယ်ဒီလိုများစွာရှိတဲ့နံမှာလူကိုကြိုးပြတဲ့ကမုံဒုက္ခပေးတဲ့ကမုံရှောင်းသိမ့်တဲ့ကမုံဆောင်းသိမ့်တဲ့ကမုံစသဖြင့်များစွ
တယ်တချို့ကအပင်ကြီးတွေတောင်နေရာတွေမှာတွေ့ခက်ပေါက်တယ်မြေမှာပေါက်တဲ့ဥရှိတဲ့အပင်မျိုးကိုပမုံတောင်နေရာသစ်ပင်များပေါ်မှာပေါက်တဲ့အပင်မျိုးကိုဂမုံလို့သတ်မှတ်ကြပါလေဂမုံပင်တွေကိုစိုက်ပျိုးအောင်မှာရန်တန်းစိုက်ပျိုးတာမဟုတ်ဘဲစိုက်ပျိုးမဲ့သူနဲ့တင့်တော်တဲ့လက်ခတ်ချိန်ခါဂမုံပင်အောက်မှာမြှောက်ရမဲ့အင်းရွတ်ဆိုရမဲ့ဂါရမန်နဲ့စသဖြင့်စီကန်းနဲ့အညီစိုက်တင်ပါလေစိုက်ချင်းတို့စိုက်လို့မရပါဘူးကမုံကိုမြေပြင်မှာချဆိုင်ချင်းစုပြုံဆိုင်ချင်းရှောင်ပါကမုံကိုအိုးနဲ့ထိုက်ဆိုင်ရင်ပိုတင့်တော်ပါတယ်ကမုံပင်နဲ့မျိုးစုံလာရင်ကမုံပင်အစ်စ်တွေပေါက်လာတတ်တယ်လို့ရှိပြီးသားကမုံပင်တွေလည်းတည်သွားတတ်ပါတယ်အထူးသဖြင့်မကောင်းတဲ့ကမုံပင်တွေပေါက်လာတတ်ပါတယ်ဥပမာပြောရရင်တော့ဗျာဘလူးကမုံသူယောင်ကမုံအစားရှိတဲ့လူကိုဒုက္ခပေးတဲ့ကမုံတွေပေါက်လာတတ်ပါတယ်ကျွန်တော်သိထားတဲ့ကမုံနဲ့ပတ်သက်တဲ့ဖြစ်မှန်တွေတခုကိုတင်ဆက်ချင်တယ်ဗျာကမားဆိုတဲ့ရွာလေးတွေ့ရမှာဥတ္တမောင်ဆိုသူဟာဂမုံဆိုင်ချင်းအလုံးဝါဒနာထုံသူပေါ့သူ့အိမ်ခေါင်းရင်းမှာဂမုံချံလေးလှုပ်ထားပါတယ်ဒီဂမုံချံလေးမှာအလွန်ရှားပါတဲ့ဂမုံပင်တွေရှိပါတယ်ဥတ္တမောင်ဟာမနက်အစောထဖျားရှိခိုးပိတ်တော်ဂုံတော်တွေရွတ်ပွားဂမုံပင်တွေကိုရေလောင်းပါတယ်ဒီနေ့မှာတော့ဂမုံပင်အိုးတွေချားမှာမြေပြောင်ပြောင်လေးမှာဂမုံပင်အပူလေးတွေပေါက်လာပါတယ်ဥတ္တမောင်ကလည်းသူ့ထုံးစံအတိုင်းအဲ့ဒီဂမုံပင်လေးကိုပြေးရယူရင်းနဲ့လောင်းလိုက်ပါတယ်မကြမ်းပါပဲဂမုံပင်လေးကအပွင့်ပွင့်လာပါလေဥတ္တမောင်ဟာဂမုံပွင့်ကိုခိုးပြီးဖျားတော်မှာပန်းလှူလိုက်ပါလေအဲ့ဒီညမှာအိမ်မဆန်းတစ်ခုမှတ်ပါလေအိမ်မထဲမှာဗလာကောင်းကောင်းအသားညွန့်ညွန့်တဲ့လူတစ်ယောက်ကဥတ္တမောင်ကိုလက်ညိုးကြီးထိုးပြီးအမေမင်းကငါဆောင်တဲ့ဂမုံပင်ကအပွင့်လဲဖျားလှူသေးတယ်ပြည့်ရွတ်ပြီးတော့လဲရေလောင်းတယ်မင်းကံကောင်းတဲ့တင်မောင်ငါမင်းကိုဒုက္ခပေးဖို့လာခဲ့တာမင်းရေလောင်းတဲ့ထံကိုမခံနိုင်လို့ခုတော့ငါပြေးရပြီဆိုပြီးစိတ်ဆိုးမှန်ဆိုပြောပါလေမနဲ့လင်းတော့ဥတ္တမောင်လည်းဂမုံပင်လေးကိုရေလောင်းမှုသွားတော့အစ်စ်ပေါက်လာတဲ့ဂမုံပင်လေးကညှိုးပင်ပြီးအပင်ချင်းရင်းမှာမြေတွေလည်းပွနေပါလေထူးဆန်းတာကြောင့်နှုတ်ကြည့်တဲ့အခါဂမုံဥတွေရောအမြစ်တွေပါပါလာပါလေဂမုံဥပုံမှန်တဲ့မှာထူးခြားတာကြောင့်ဂမုံကြောင်းနားလေသူနဲ့ပြကြည့်တော့ဒီဂမုံဟာနန်းထိုင်ဂမုံခေါ်ဘလူးဂမုံနဲ့ဥတ္တမောင်လဲဂမုံဥတွေမှာအမြင့်တွေကိုထုချပြီးချောင်းထဲမျောလိုက်ရပါတယ်။ဒီဖြစ်ကိုကြည့်မယ်ဆိုရင်ဂမုံဆိုင်သူတွေအနေနဲ့ဂမုံပင်မျိုးစုံလာရင်ပြိထားပါမယ်။တခြားမကောင်းတဲ့ဂမုံပင်တွေပေါက်လာတတ်ပါတယ်။ဒါကြောင့်ဂမုံဆိုင်သူတွေဟာဂမုံကြမ်းများလိုရမကောင်းတဲ့ဂမုံကိုနိုင်တဲ့ကိုယံကြီးဂမုံဒါမှမဟုတ်ကွမ်းစားဂမုံကိုတပင်ကိုဆိုက်ထားပါ။ဂမုံပင်ကိုရေလောင်းရမှာပိရိတ်ပဋ္ဌာန်းဂုံတော်တွေကိုရွတ်ပြီးလောင်းပါဖျားရှင်ရဲ့ပြိတ်ကုံတော့ဓမ္မဆက်တွေဟာမကောင်းတဲ့ဂမုံပင်တွေကိုနိုင်နေပါတယ်ကျွန်တော်အနေနဲ့ဂမုံပင်တွေအကြောင်းကိုတော့သိပ္ပလုံးစုံအကုန်မသိပေမဲ့သိရှိသလောက်သူရတနာပြုမိသလောက်တင်ဆက်ရခြင်းဖြစ်ပါတယ်ဗျာလိုအပ်တဲ့အချက်အလက်တွေရှိပါကကျွန်တော်ရဲ့လေ့လာမှုအားနည်းခြင်းကြောင့်ဖြစ်ပါတယ်ဂမုံအကြောင်းကိုသိရှိတဲ့ပညာရှင်တွေလည်းဖြည့်စွက်ရေးသားပြီးတော့အကြံပေးကြပါလို့တိုက်တွန်းပါတယ်ဗျာ